မင်္ဂလာပါခင်ဗျာမြန်မာရဲ့နိုမာလာ25ရက်မနက်7:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမြင့်ပါလှိုင်မာအဲဇင်းဝင်စစ်ပြီးအတမပြည့်သူအပါဝင်17ဦးကိုဖမ်းဆီးသွားတဲ့သတင်းဖုန်ကြီးကျောင်းကို PDF တွေဖျက်ဆီးရဲဆိုတဲ့သတင်းမှဖြန့်ဝေနေတဲ့သတင်းထိုင်းနိုင်ငံရဲ့ခိုးဝင်မှုကြောင့်မြန်မာ60ဦးထပ်မံဖမ်းဆီးခံရတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့လှိုင်မြွနယ်တရက်ွက်ထဲမှာမနေ့ကည7နာရီလောက်ကအဲဇင်းဝင်စစ်ခဲ့ပြီးအသက်မပြည့်သေးတဲ့ကလေးတွေအပါအဝင်လူ12ဦးခန့်အဖမ်းခံလိုက်ရပါတယ်။ဒေတာကန်သူပြောပြတာကတရက်ွက်ထဲကိုအဲဇင်းဝင်စစ်တာဟုတ်ပါတယ်။ကျမအထင်ကတော့ညနေကကျမတို့ဘက်မှာဆန္ဒပြတပိတ်ထွက်တာရှိလို့ဖြစ်ပါလိမ့်မယ်။ပါတဲ့သူတွေဝင်ဆွဲတာပေါ့လေ။ဒါပေမဲ့ဘသူဘဲဝါပါခဲ့ပါတယ်ဆိုတာဘယ်လိုလုပ်သိနိုင်မှာလဲ။ဒီလိုပါပဲအကြောင်းပြချက်တွေမျိုးစုံနဲ့ရုပ်မာနေတာပါ။အခုလဲဘသူတွေဘလို့ပါသွားကြအောင်လဲမသိနိုင်သေးပါဘူး။မင်းအောင်လိုင်ရဲ့လူတွေကကြောက်မလားလို့ဖျက်ချောက်လေ။ကျမတို့ကတော့တော်လန်ရေးကိုဆက်ပြီးလုပ်လေပါပဲ။ကျမဒီလောက်ပဲပြောချင်ပါတယ်လို့ပြောပါရယ်။မနေ့ကညကပြုလုပ်ခဲ့တဲ့ Line Defense Team အဖွဲ့ရဲ့ဆန္ဒပြတပိတ်အောင်မြင်စွာလှုပ်ဆောင်ပေးတဲ့နောက်မှာအဲ့ဒီနေရာအနီးတစ်ပိုင်းမှာစစ်ကောင်စီတပ်သားတွေရင်းနှီးရဲတွေပူးပေါင်းပြီးအစစ်ဆေးတွေပြုလုပ်ခဲ့ပါသေးတယ်လို့ခီးသွွားပြည်သူတွေကပြောပါရယ်။အဲ့ဒီနောက်မှာဆန္ဒပြတဲ့ကိစ္စနဲ့ပတ်သက်ပြီးအဲဇင်းဝင်ရောက်စစ်ဆေးတာလို့သိရပါဗျ။ဖြစ်စဉ်ကညနေပိုင်းဘူတန်အောင်လမ်းမမှာဆန္ဒပြသွားတာ။ညဘက်ကျတော့အဲ့ဒီဘူတန်အောင်လမ်းမကိုအဲဇင်းလာဆက်တာပဲ။အဲဇင်းမတိုင်လို့ဖမ်းသွားတဲ့သူတွေလို့ထင်တယ်။စုစုပေါင်း17ယောက်ပါ။ဘူတန်အောင်လမ်းမကိုဝင်စစ်ရင်ကကြား9ဦးမှ2ဦးအဖမ်းခံရတယ်။အောင်တစ္ဆာလမ်းကမိသားစုကိုဖမ်းတာကတော့လင်မယား2ယောက်နဲ့ကလေး3ယောက်ပါသွားတယ်။ကလေးတွေက15နှစ်16နှစ်လေးတွေပဲရှိသေးတယ်လို့ဒေတာတွင်သတင်းတွေကိုဖော်ပြပေးနေတဲ့ Line Information ကမျက်စိမှောက်ကိုပြောပါတယ်။လှိုင်တရက်ွက်အတွင်းအဲဇင်းဝင်ရောက်စစ်ဆေးရမှာတပယ်ကတ်နှစီရဲကားအကြီးတစီးနဲ့လာရောက်ခဲ့ပြီးစစ်ကောင်စီတပ်သားနဲ့ရဲစုစုပေါင်းအင်အား20ဝန်းကျင်နဲ့လာစစ်ဆေးဖမ်းဆီးတာတွေလုပ်ခဲ့တယ်လို့သိရပါတယ်။မကွေးတိုင်းရေစကြိုမြို့နယ်ရေလေကျွန်းကြောက်ဖူးရွာတက်မှာရှိတဲ့ဗောဓိယိတ်တာဘုန်းကြီးကျောင်းကို PDF တွေကဝင်ရောက်ဖျက်ဆီးပြီးဖျားဗန္နာငွေတွေလူရက်သွားတယ်ဆိုတဲ့သတင်းတစ်ခုဟာယခုရက်ပိုင်းတွင် Facebook လူမှုကွန်ရက်အစမျက်နှာမှာပြန့်နှံ့နေတာကိုတွေ့ရပါတယ်။အဆိုပါသတင်းကိုကိုကိုမောင်မောင်ဆိုသူ Facebook အကောင့်ပိုင်ရှင်ကနိုဝင်ဘာလ22ရက်နေ့ကရေးတင်ထားပြီးအမျိုးသားရေးလှုပ်ရှားသူများ၊ကြံ့ခိုင်ရေးထောက်ခံသူများနဲ့တက်မတော်အမှန်တကယ်ချစ်မြတ်နိုးသူများအစရှိတဲ့ Facebook group တွေမှာလည်းဖြန့်ဝေထားတာကိုတွေ့ရပါတယ်။အဆိုပါရေးသားမှုဟာသတင်းမှတစ်ခုသာဖြစ်ပါတယ်ခင်ဗျာ။ဘာဖြစ်လို့လဲဆိုတော့ဗောဓိယိတ်တာဘုန်းကြီးကျောင်းကို PDF တွေကဖျက်ဆီးခဲ့တာမဟုတ်ပါဘူး။ရွာတွေကိုဝင်ရောက်လာခဲ့တဲ့စစ်ကောင်စီတပ်ကဖျက်ဆီးခဲ့တာလို့ဒေသခံတွေကပြောဆိုထားလို့ပဲဖြစ်ပါတယ်။ဒါပြင်ဒေတာတွင်ကပြည်သူကာကွယ်ရေးတပ်တာဝန်ရှိသူတူကလည်းဖုန်ကြီးကျောင်းကိုစစ်ကောင်စီတပ်ကဝင်ရောက်ဖျက်ဆီးခဲ့တယ်လို့မျိုးစိမသတင်းဌာနကိုဖြေဆိုထားပါတယ်။စစ်ကောင်စီတပ်ကဗောဓိယိတ်တာဖုန်ကြီးကျောင်းကိုဝင်ရောက်ဖျက်ဆီးခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးမျိုးစိမသတင်းဌာနကရေးသားထားတဲ့သတင်းတွေကိုလည်းတွေ့နိုင်ပါတယ်။ဒါကြောင့်ကိုကိုမောင်မောင်ဆိုသူရဲ့ရေးသားမှုဟာတကယ့်မြေပြင်ကလက်တွေ့ဖြစ်စဉ်ကိုအမှန်တမ်းရေးသားထားတာမဟုတ်တဲ့ဝါဒဖြန့်ရေးသားမှုတစ်ခုသာဖြစ်ပြီးPDF တွေကိုပြည်သူတွေအထင်မြင်မှအောင်ရေးသားထားတဲ့သတင်းမှဆိုတော့ကိုအချက်လက်စစ်ဆေးချက်အရအတည်ပြုနိုင်ခဲ့ပါတယ်။ကိုဝမောင်ဆိုသူရေးသားထားတဲ့သတင်းမှကိုစိုက်နှစ်တက်သူ300ကျော်ထပ်ဆင့်ဖြန့်ဝေသူ90နီးပါးနဲ့သဘောထားမှတ်ချက်ရေးသားသူတော်တော်များများရှိနေတာကိုတွေ့ရပါတယ်။အခုလိုမျိုးနိုင်ငံရေးမတည်မငြိမ်ဖြစ်နေတဲ့အချိန်မှဆိုရင်သတင်းမှဖြန့်ဝေသူတွေဟာလက်ရှိဖြစ်ပျက်နေတဲ့အဖြစ်အပျက်အကြောင်းအရာတွေကိုအခြေခံပြီးသတင်းမှတွေဖြစ်ဖန်တီးရေးသားကကြေကြေပြန့်ပြန့်ဖြန့်ဝေနေကြတာကိုတွေ့ရပါတယ်။ဒါကြောင့်လူမှုကွန်ရက်ပေါ်ကစာဖတ်ပရိသတ်တွေအနေနဲ့အကြောင်းအရာတစ်ခုကိုပဲဖြစ်ဖြစ်သတင်းတွေကိုပဲဖြစ်ဖြစ်ဖတ်ပြီးကြည့်ပြီးထက်ဆင့်ဖြန့်ဝေတော့မယ်ဆိုရင်အမှန်တကယ်ယုံကြည်စိတ်ချရတဲ့သတင်းဌာနတွေကနေတက်လာတဲ့သတင်းတွေနဲ့တေချာစစ်စစ်ပြီးမှဖြန့်ဝေတင်ပါလေခင်ဗျာဆလတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံဘက်ကနေတရားမဝင်နေဆက်ဖြတ်ကျော်ပြီးထိုင်းနိုင်ငံမူအန်နဲ့ဆန်ကလာဘူရီခရိုင်တွေမှာဝင်ရောက်ခဲ့ကြတဲ့မြန်မာနိုင်ငံသား60ဦးကိုအဖွဲ့အုပ်စု3စုအနေနဲ့နိုမာလာ23ရက်နေ့ကတွေ့ရှိဖမ်းဆီးခဲ့တယ်လို့ထိုင်းရဲတွေကပြောပါတယ်။မူအန်ခရိုင်မှာအမျိုးသား9ဦးအမျိုးသမီး4ဦးပါတဲ့မြန်မာနိုင်ငံသားအုပ်စုတစုကိုအဲ့ဒီနေ့မနက်ကတန်ပွန်ဘန်ကောနေမြေမှာထိုင်းကင်းလက်အဖွဲ့တစ်ခုကတွေ့ရှိဖမ်းဆီးခဲ့တာပါ။သူတို့ဟာမြန်မာနိုင်ငံထဝယ်မကွေးရန်ကုန်နဲ့ပဲခူးတို့ကလာကြသူတွေဖြစ်ပြီးထိုင်းနိုင်ငံချွန်ဘူရီနွန်တာဘူရီစမုတ်စကွန်စမုတ်ပရာဂန်ဒေသတွေမှာအလုပ်လုပ်ဖို့အတွက်ပွဲစားကတွေပေးပြီးလာခဲ့ရတာပါပွဲစားကအနေနဲ့တဦးကို18,000ကနေ20,000ဝက်ထိပေးခဲ့ကြရတယ်လို့လည်းသိရပါဗျ။ဒုတိယအုပ်စုကတော့အမျိုးသား16ဦးအမျိုးသမီး15ဦးတို့ပါဝင်ပြီးသူတို့ကိုလည်းအဲ့ဒီနေ့ညနေပိုင်းကအလားတူကင်းလက်အဖွဲ့ကပဲတွေ့ရှိဖမ်းဆီးခဲ့တာဖြစ်ပါတယ်။သူတို့ဟာထဝယ်ရခိုင်မော်လမြိုင်နဲ့ပဲခူးတို့ကလာကြသူတွေဖြစ်ပြီး
နခွန်ပထုံနဲ့စမုတ်စခွန်ဒေတာတွေမှာလှုပ်လှုပ်ဖို့ပွဲသားတွေကိုဘဏ္ဍတောင်းစီပေးခဲ့ရတယ်လို့သိရပါဗယ်။စံခရာဘူရီမှာလည်းစစ်တပ်နဲ့ရဲပါဝင်တဲ့ပူးပေါင်းကင်းတဲ့အဖွဲ့တစ်ခုကအမျိုးသား10ဦးအမျိုးသမီး6ဦးပါတဲ့မြန်မာနိုင်ငံသားအုပ်စုတစုကိုတွေ့ရှိထိန်းသိမ်းခဲ့တယ်လို့သိရပါဗယ်။သူတို့ကလည်းစမုတ်စခွန်မှာလှုပ်လှုပ်ဖို့ပွဲသားတွေကိုဘတ်တောင်း8000စီပေးခဲ့ကြရတယ်လို့သိရပါဗယ်။အဲ့လိုဖမ်းခံရတဲ့မြန်မာနိုင်ငံသားတွေကိုဥပဒေအရရေးယူပေးဖို့ရဲလက်ကိုလွှဲပြောင်းပေးထားတယ်လို့သိရပါဗယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တင်ကတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကျန်းမာရေးဝန်ကြီးဌာနကိုဦးတည်ပြီးထိုင်းရောက်မြန်မာလုပ်သားများကူညီစောင့်ရှောက်ရေးကော်မတီ AAC အဖွဲ့ကရန်ကုန်ငွေရှာဖွေရေးနဲ့အမှုပညာတင်ဆက်မှုပွဲတော်ကိုခမ်းနားစွာစီစဉ်ကျင်းပသွားဖို့ရှိနေပါတယ်။ကန်ဆန်းရင်အထူးစီစဉ်အနေနဲ့အမှုပညာစီစဉ်အနေနဲ့ဖြောပြေတင်ဆက်သွားမှာပါ။တော်လန်ကျန်းမာအနာဂတ်ကဘာထိုင်းရောက်တို့မြန်မာလို့အမည်ပေးထားတဲ့အဲ့ဒီအစီအစဉ်ကနေရရှိလာတဲ့ရန်ကုန်ငွေတွေကိုကျန်းမာရေးဝန်ကြီးဌာနနဲ့တော်လန်ရေးအတွက်အောင်မြင်ဖို့လိုအပ်ချက်တွေကိုပံ့ပိုးဆောင်ရွက်သွားမယ်လို့သိရပါဗျ။အမှုပညာရှင်တွေရဲ့တော်လန်ရေးအမှုပညာနဲ့ကျန်းမာရေးအသိပညာတင်ဆက်မှုတွေကို DDA Channel, PVTV, ခစ်တက်မီဒီယာ, မြစည်းမ TV တို့ကနေအခမဲ့ဓာတ်ရိုက်အစီအစဉ်တွေနဲ့ထုတ်လွှင့်သွားမှာဖြစ်ပြီးကန်ဆန်းလက်မှတ်တစ်စောင်ကိုထိုင်းဘတ်ငွေ199ဘတ်နဲ့တော်လန်ကျန်းမာအနာဂတ်ကဘာထိုင်းရောက်တို့မြန်မာ Facebook Page ကနေတဆင့်ဝယ်ယူကန်ဆန်းနိုင်မှာဖြစ်ပါတယ်။မြစည်းမရဲ့နိုမာလာ25ရက်မနက်7:00အထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရန်ရဲ့အမျိုးမျိုးကနေကင်းဝေးကြပါသည်ခင်ဗျာ။